အားလုံးပဲမင်္ဂလာပါကျွန်တော်တို့မနေ့ကတော့နေမလေးစင်နျူတာတင်းရဲ့ကျွန်တော်တို့25ရက်နေ့3လပိုင်းပြန်ပွဲအတွက်ကျွန်တော်တို့ပမာဏလူစီရင်42ဦးကိုထုတ်ပြန်လိုက်ပါတယ်ကျွန်တော်တို့26ရောက်ရွေးမယ်လို့ထင်ပါတယ်နီဒီယာယူညွှန်လိုက်ဝင်ကတော့ဝါနာလူစင်းမှာတော့ပြောစရာများခဲ့တာတော့ပြိသက်ချစ်တော်အောင်သူတို့မပါပါဘူးဒါလည်းပြောစရာတော့တိတ်မရှိပါဘူးပြိသက်တွေကတော့ချစ်နေတာကိုနီဒီယာတွေကတော့မရွေးပါဘူးအောင်သူလည်းလက်မကစားနိုင်လို့ထင်ပါတယ်မောင်လွင်တန်းပိုင်အောင်ကောင်းမှန်တူတူရတိုက်စစ်မှာရှိတယ်မှာရေသနာဘုံလူငယ်တိုက်စစ်တီမိုးပါဝင်လာပါတယ်ကိုသမားမှာတော့စင်ကြီးအောင်ဆန်းဆန်းနိုင်ဟုတ်ကဲ့အကုန်လုံးပါဝင်လာပါတယ်ကျွန်တော်တို့အလေတန်းမှာတော့ကျွန်တော်လူငယ်ချစ်တက်တွေ new set ပိုင်လို့ပါတော့အများကြီးပါပါတယ်4ယောက်5ယောက်6ယောက်လောက်ပါပါတယ်အားလုံးဒါလေးလက်ပြောပြတာပါကျေးဇူးတင်ပါတယ်ဒီလက်စင်တင်းနဲ့ကျွန်တော်အာဖဂန်နစ္စတန်နဲ့လက်စင်တင်းတို့ရဲ့ပွဲစဉ်ကိုတော့25ရက်နေ့3လပိုင်း2025ခုနှစ်မှာတော့ရှင်တန်ကစားတော့မှာဖြစ်ပါတယ်ည9နာရီခွဲပါ3နာရီခွဲမှာကျေးဇူးပါဟုတ်ကဲ့ပါညီမလေးစဉ်နျူတာတင်တော့ပြောစရာများခဲ့တာတော့ဒါတော့အာရှဖလား2029တော့ခြေစစ်ပွဲတွေပါအုပ်စုပွဲမှာတော့ကျွန်တော်အာဖဂန်နစ္စတန်တဲ့နဲ့ပွဲဥထွက်မှာတူနာကွင်းမှာတွေ့ဆုံရမှာဖြစ်ပါတယ်ဒါကြောင့်ညီမလေးစဉ်နျူတာတင်ကိုအပေးကြဖို့ဖိတ်ခေါ်ပါတယ်ညီမလေးကကျွန်တော်ပရိသတ်တွေကတော့တိတ်အားမပေးခြင်းတင်ပါတယ်အမျိုးသမီးပွဲတွေလည်းဒီလားမှာရှိပါတယ်ယူဆက်6တို့ယူဆက်9တို့ညီမနျူတာတင်ကတော့လက်ယူစင်မှာအပိကြပါဦးအားလုံးဒီမှာလက်ယူစင်နျူတာတင်နဲ့ပတ်သက်ပြီးမှတ်ချက်ပြုချင်တဲ့နေရာရှိရင်လည်းကွန်မန့်မှာဝင်ရောက်မှတ်ချက်ပြုခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီမှာလက်ယူစင်နျူတာတင်နဲ့လာမယ့်25ရက်နေ့ပြန်ပွဲမှာပုံမအောင်နေပါစေလို့ဆန္ဒပြုလိုက်ပါတယ်အားလုံးစုံတိနားထောင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်25ရက်နေ့မှာတော့ပြန်တွေ့ကြမှာခင်ဗျာဒီမှာနျူတာတင်ကိုဘယ်နှကူနဲ့နိုင်မလဲဆိုတာတော့ကျွန်တော်ကွန်မန့်မှာဆွေးနွေးခဲ့လို့ရပါတယ်ညီမသေးနိုင်မယ်လို့လေရောယုံကြည်ပါသလားဟုတ်ကဲ့ပါညီမသေးနိုင်မနိုင်ကျွန်တော်တို့ကအပေးရမှာတက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါ